ဒီနေ့ဖတ်ပြမယ်ဒီစောင်းပါးလေးရဲ့နာမည်ကတော့တရုတ်တွေရဲ့ရုပ်ပြောင်းရုပ်လဲပညာဆိုတဲ့စောင်းပါးလေးဖြစ်ပါတယ်ဒီစောင်းပါးကိုကျွန်တော်ကိုယ်တိုင်ရေးတာဖြစ်ပါရှင်အခုတော့ဒီတရုတ်ပြည်မှာပြနေတဲ့ No More Bed ဆိုတဲ့ရုပ်ရှင်ကားတကားကိုကြည့်ပြီးကြပြီလားမသိဘူးအခုတော့အဲ့ဒီရုပ်ရှင်ကားကဒီတရုတ်နိုင်ငံမှာသာမကပါတော့ကဘာမှာခေတ်စားနေတဲ့ရုပ်ရှင်ကားဖြစ်ပါတယ်အဲ့ရုပ်ရှင်ကားထွက်တာလည်းမကြသေးပါဘူးရှင်ဒီ August လ2023နှစ် August လဆန်းကပါစပြီးထွက်တာဖြစ်ပါတယ်အဲ့ဒီရုပ်ရှင်ကြောင့်ဒီအရှေ့တောင်အာရှမှာမြန်မာဆိုတာစိုက်ဘာလိမ့်လည်လှည့်ဖျားတဲ့နိုင်ငံလူကုန်ကူးတဲ့နိုင်ငံမူရစ်ဆေးဝါးသုံးဆွဲတဲ့နိုင်ငံလောင်ကစားလုပ်တဲ့နိုင်ငံဆိုပြီးတော့စုပ်ပြတ်တတ်နေအောင်ကြော်ကြသွားပါတရုတ်ပြည်သူလူအများစုကဒီလိုမျိုးမြန်မာပြည်လိုမျိုးစစ်စစ်ရဲရဲနိုင်ငံကိုဟိုဘယ်နိုင်ငံကဘာတွေထွက်လဲဘယ်လိုလူမျိုးတွေလဲဆိုတာအရေးလုံပြီးတော့လေ့လာနေလဲသူတွေမဟုတ်ပါဘူးသူတို့ကြည့်တယ်ဆိုတာကိုရီးယားတို့ဂျပန်တို့ချမ်းသာတဲ့နိုင်ငံမျိုးပဲကြည့်တာသူတို့အခုဆိုရင်တော့မြန်မာနိုင်ငံကိုကြည့်သွားပါတယ်လောင်ကစားလုပ်တဲ့နိုင်ငံငွေရစ်ဆေးဝါးလုပ်တဲ့နိုင်ငံဟာနိုင်ငံတရုတ်တွေကပဲဒီမြန်မာနိုင်ငံကိုလာပြီးတော့မြန်မာတွေကလူလိမ်လူမိုက်တွေရဲ့အနိုင်ကျင့်တာကိုခံရတယ်လို့အဖြစ်စည်းတာကိုခံရတယ်လို့မိန်းမတွေကပဲတရုတ်တွေကိုအတင်းလိုက်ပြီးတော့မကောင်းတဲ့မိန်းမဖြစ်နေတယ်လို့ဝါဒဖြန့်ခံရတယ်ဒီရှုပ်ထွေးပွေလီလာတဲ့မြန်မာနိုင်ငံရဲ့အကြောင်းဆိုပြီးတော့မကြုံစဘူးမြင်သာအောင်ဝင်းဝင်းကွက်ကွက်ရုပ်ရှင်ရိုက်ပြထားတဲ့ကားဖြစ်ပါတယ်အမှန်တော့မြန်မာတို့ကိုဒီကမ္ဘောဒီးယားလိုဆိုတာလူကုန်ကူးခံနေရတဲ့နိုင်ငံတွေပါကျမတို့မြန်မာနိုင်ငံမှာအနည်းဆုံးလူပေါင်းတသိန်း2000လောက်ရှိပါပြီလူကုန်ကူးခံရတာကမ္ဘောဒီးယားဘက်မှာဆိုရင်တသိန်းလောက်ရှိပါပြီဒီရာဇဝတ်ဂိုင်းတွေဟာအနိုင်ကျင့်ပြီးတော့တစ်ဖက်ကတရုတ်တွေနဲ့စီးပွားရေးသမားတွေနဲ့ဆက်ဆက်ပြီးတော့အတင်းအကျပ်လူကုန်ကူးနေတာဖြစ်ပါတယ်ဆိုလိုတာကမြန်မာလူမျိုးတွေကရောင်းစားခံနေတာဒါပေမဲ့ No More Bed ဆိုရုပ်ရှင်ဒီမှာတော့တရုတ်လင်မယားနှစ်ယောက်ကမလုံပေးပြီးတော့အလိန်ခံရပြီးတော့မြန်မာနယ်ဇက်ကိုလာပြီးတော့ရောင်းစားခံရတယ်လို့စာထားပါတယ်ဇာတ်လမ်းကြီးကတော့အဲဒီရုပ်ရှင်ထွက်လာပြီးနောက်ပိုင်းမှာတရုတ်လူလူတွေကအရှေ့တောင်အာရှကိုခရီးထွက်မလားဆိုပြီးတော့ဒီ YouTube and YouTuber တယောက်ကလိုက်ပြီးတော့မေးထားတဲ့ interview စစ်တမ်းတစ်ခုမှာ85ရာခိုင်နှုန်းကကျမတို့ဒီနိုင်ငံအဲ့ဒီနိုင်ငံမျိုးခရီးမသွားချင်ပါဘူးလို့ဖြေကြပါတယ်အခုဆိုရင်တရုတ်ပြည်သူတွေကမြန်မာကမ္ဘောဒီးယားလာအိုးဆိုလို့ရှိရင်ဖြေငနေပဲအဲ့လိုကျမတို့မြန်မာပြည်သူတွေကဘယ်လိုစဉ်းစားမလဲဆိုတော့ဩအဲ့ဒါပဲကောင်းပါတယ်တရုတ်တွေမလာတော့ကိုကောင်းတာပေါ့လို့ပီတိဖြစ်နေကြလို့မရပါဘူးဒါတွေကိုသိနေတဲ့ဒါတွေကိုမဟင်တဲ့သူတွေကတရုတ်စီးပွားရေးသမားတွေနဲ့နိုင်ငံရေးသမားတွေဖြစ်ပါပြုတ်နိုင်ငံရေးသမားတွေကသူတို့ပြည်သူတွေရှေ့ကြတော့ရွှေပြည်ရေးတရားနဲ့မြန်မာပြည်ကိုပတ်သက်တယ်လို့နဲ့မြန်မာပြည်ကိုမကောင်းတဲ့နိုင်ငံဆိုပြီးတော့နှိမ့်နေအမေရိကန်ကိုမကျေနပ်လို့ရှင်တော့မြန်မာပြည်သူတွေကိုတေးအောင်တတ်မြန်မာစစ်အုပ်စုကိုသွေးထိုးပေးတယ်မြန်မာချင်းချင်းအုပ်စုခွဲတယ်ရန်တိုက်ပေးတယ်ပြည်ရင်းပျောက်ကြားစစ်ဖြစ်တော့စကားစာဘက်ကိုတော်လှန်ရေးဘက်ကိုလက်နက်ရောင်းတယ်တိုင်းပြည်ပြည့်ရင်အချောင်သိမ်းဖို့သူတို့စောင့်နေတာကမြစ်စုံရဲ့အကြောက်ဖြူရဲ့ပြီးတော့ gas ရဲ့ရေရှားလုပ်ငန်းတွေအများကြီးပဲတရုတ်စီးပွားရေးသမားတွေကမြမပြူလာပြီးတော့တယံစာတအစီအနစ်တွေလာပြီးတော့ယူနေမြမမတွေကိုစော်ကားတယ်ငွေပေးပြီးတော့မယံငယ်လုပ်တယ်ဖြက်စည်းတယ်လောင်းကစားလုပ်တယ်ငွေစီးပွားရောင်းဝယ်ပြီးစီးပွားရေးလုပ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျမတို့မတရားဝါဒဖြတာဖြန့်တာခံရပါမယ်မင်းအောင်နိုင်လို့ကတော့တုတ်တုံမှမလုပ်ဘူး။တန်လေးတော့မထွက်ရဲကြအောင်
မာပြူချစ်တယ်ဆိုစေအောင်စုကတော့ကျွန်တော်ကျမတို့တိုင်းပြည်ကိုတရုတ်စီကိုရောင်းစားပြီးတော့ပြည်သူတွေကိုတစ္ဆာဖောက်နေပါပြီလို့ဘယ်တော့အခါမှဝန်ခံမှာမဟုတ်ဘူးဒါရိုးရိုးလေးပဲတွေးကြည့်နေအခုချိန်တစ်ထိခက်ဆက်ဆက်ကိုဂျိုးစီးပွားအတွက်တရုတ်နဲ့ကြိတ်လုံနေတဲ့စီးပွားရေးအများကြီးပဲဒါပေမဲ့တရုတ်နဲ့ဘလို့ပတ်သက်ထားတယ်ဘာတွေလုပ်ထားတယ်ဆိုတာကိုဥပွင့်လေးလေးဖွင့်ချတာမျိုးဘယ်တုန်းကမှမရှိခဲ့ပါဘူးပြည်သူငွေပြည်သူပိုင်ပစ္စည်းတွေရဲသုံးသားလုပ်တယ်ပြီးလို့ရှိရင်စစ်ကောင်စီဟာအထောက်အထားမခိုင်လုံနဲ့မိုးလုံးပြမှုသာဝါဒတွေနဲ့သူတို့အကြောင်းပေါ်မှာဆိုခုံကြဖိကြလိန်ကြပြည်သူတွေကိုအယူလုပ်ကြတယ်ကံကောင်းစွာနဲ့ပဲ digital key ကိုရောက်သွားတဲ့အခါမှာပြည်သူတွေကစီအုပ်စုတရုတ်စီမှာဒီလိုမျိုးပြင်ခံနေတဲ့အမှုလူလျောက်သိလာခဲ့ကြတာလက်တဆုပ်စာစီအုပ်စုရဲ့လျှို့ဝှက်ရုံမှမှုတွေသူတို့တွေကသူတို့ရဲ့စီအုပ်စုကသူတို့စီးပွားရေးပဲရတာမဟုတ်အဲ့ဒီသူတို့ရဲ့ effect တွေကဒီတိုင်းတပြည်တိုင်းပြည်တပြည်လုံးကိုထိပါတယ်ကျမတို့ဒီမှာနိုင်ငံဟာအစင်းရဲဆုံးနိုင်ငံဖြစ်သွားမှာတော့ဒါဟုမသိတဲ့လူကဆင်းရဲတာတော့နည်းသေးတယ်လို့မှတ်ရမှာပဲအခုလဲကြည့်ပြည်ရင်းစစ်ဖြစ်နေတဲ့အကြာကအချောင်းဝင်လိုက်ပြီကြောက်ဖြူစီးပွားရေးဆိုမှုစနေပြီတဲ့စေယုစုကတရုတ်စီမှာအကြွေးတွေပြည်နေပြီရှင်တိုင်းပြည်ကိုပေးပြည်သူကိုခိုင်းပြီးတော့အကြွေးဆက်တော့မယ်တရုတ်နိုင်ငံရေးသမားတွေကတရုတ်ပြည်သူတွေကိုကြတော့မြန်မာဆိုရင်လူယုံမာလေးလို့ဝါဒပြန်ပြီးလှုပ်ရှင်ပြီးပြပြီးစီးပွားရေးသမားတွေကတော့မြန်မာပြည်မှာစီးပွားရေးလို့ဂုဏ်သွေးဆုံးနေပါတယ်အထောင်သမားစေအုပ်စုတွေကသူတို့မကြဆုံးနေမှာတရုတ်တွေကရသမျှကျုံ့နေတာဖြစ်တယ်အဲ့လိုကျွန်တော်တို့တရုတ်နဲ့ရန်ဖြစ်လို့ရမလားဆိုတော့မဟုတ်သေးဘူးဘယ်တိုင်းမှမဆိုနမေးကအင်အားကြီးနိုင်ငံတွေအခန့်လို့မမရတာယူကရိန်းနဲ့ရုရှားလို့ဖြစ်ကုန်ရင်အိန္ဒိယနဲ့အာဆီယံတို့ကကျမတို့ကိုကုမဲ့တင်လာဒီလိုပါပဲကျမတို့ကတရုတ်ကိုဝေဝသိဒုံမကျိုးဆက်ဆံရင်းနဲ့ရည်တည်ရမှဖြစ်တယ်ဒါပေမဲ့ပြဿနာကစေအုပ်စုကအာနာနဲ့ငွေကိုလိုချင်လို့အမျိုးမျိုးဒုက္ခပေးနေတာကျမတို့ပြည်သူတွေဖြစ်ပါတယ်အဲ့ဒီတော့ကျမတို့ဒုက္ခရောက်နေတာမဆန်းပါဘူးဒါကြောင့်မလို့လက်ရှိမှာကျမတို့ပြည်သူတွေအနေနဲ့ဘလို့ကြီးဖြူဟာနဲ့တရုတ်ကိုတုံ့ပြန်မှုမှန်ကန်တည်းဆိုတာဆွေးနွေးကြဖို့ဒီလိုလိုအပ်နေပါပြီလို့ပြောရင်းနဲ့ဒီနေ့ညီကောင်းချုပ်ပါတယ်ကျမဘုံတုံးနေ့တိုင်းမှာကျမရဲ့ရေးထားတဲ့စောင်းမလေးတွေကိုဒီမြစ်စမတီဗီကနေဖတ်ပြမှာဖြစ်ပါတယ်နားဆင်ပေးကြပါရှင်ကျေးဇူးများတင်ပါရှင်